မင်္ဂလာပါရှင်။မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါမယ်။ပထမအဆုံးမြန်မာမှာရွေးကောက်ပွဲကျင်းပမယ့်အစီအစဉ်စစ်ကောင်းဆောင်တဲ့ဟွန်ဆန်တို့ဆွေးနွေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကမြန်မာနိုင်ငံမှာရွေးကောက်ပွဲကျင်းပမယ့်အစီအစဉ်ကိုကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့ဆွေးနွေးခဲ့တယ်လို့ရိုက်တာသတင်းကဖော်ပြပါရယ်။ယခုသတင်းဘက်တွင်ဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့အွန်လိုင်းကနေတွေ့ဆုံစဉ်မှာပြောဆိုခဲ့ကြတာလို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကပြောခဲ့တဲ့အကြောင်းရိုက်တာသတင်းကဖော်ပြပါရယ်။အာဏာသိမ်းထားတဲ့စစ်တပ်ဟာရွေးကောက်ပွဲကျင်းပပြီးဒီမိုကရေစီလမ်းကြောင်းကိုပြန်သွားဖို့ကတိပေးထားပေမယ့်ရွေးကောက်ပွဲကျင်းပမယ့်အချိန်အတိကျကိုသတ်မှတ်ကြေညာထားတာမရှိသေးပါဘူး။ပြည်ရဲနှစ်ကကမ္ဘောဒီးယားဝန်ကြီးချုပ်ယာရုကနေအနားယူခဲ့တဲ့ဟွန်ဆန်ဟာမြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒေါ်အောင်ဆန်းစုကြည်နဲ့စကားပြောခွင့်ပေးဖို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်စီကိုတောင်းဆိုခဲ့တယ်လို့ဆိုပါရယ်။ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကသူ့ရဲ့တောင်းဆိုချက်ကိုအလေးထားပြီးစဉ်းစားမယ်လို့ပြောခဲ့တဲ့ကြောင်းရိုက်တာသတင်းဌာနကိုပြောထားပါရယ်။ပြင်းခဲ့တဲ့ဗုဒ္ဓဦးနေကတော့ဗိုလ်ချုပ်ဇော်မင်းထွန်းကဝင်ကြီးချုပ်ဟောင်းဟွန်ဆန်ဟာမြမရည်နဲ့ပတ်သက်လို့စိတ်ဝင်စားမှုရှိကြောင်းနိုင်ငံပိုင်သတင်းမီဒီယာတွေကိုပြောသွားပါတယ်။ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်နဲ့စကားပြောခွင့်တောင်းခဲ့တဲ့အကြောင်းကိုတော့ထည့်ပြောမသွားပါဘူး။စစ်ကောင်စီဟာပါတီစုံဒီမိုကရေစီရွေးကောက်ပွဲကျင်းပဖို့ကတိပေးထားတဲ့အတိုင်းရွေးကောက်ပွဲကျင်းပနိုင်ဖို့လိုအပ်တဲ့အချက်တွေကိုပြင်ဆင်အကောင့်ထည့်ဖော်နေတဲ့အကြောင်းနဲ့ဒီအစီအစဉ်ကိုနှောင့်နှေးစေမယ့်လုပ်ရအလုံးကိုရှောင်ရှားနေတဲ့အကြောင်းလဲဗိုလ်ချုပ်ဇော်မင်းထွန်းကပြောသွားတယ်လို့ရိုက်တာသတင်းမှဖော်ပြထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းဆောင်ကတော့မြေမှုအစုလိုက်တက်ဖြတ်မှုကျွလွန်သူများအရေးယူနိုင်ရေး NUG ဆောင်ရွက်မည်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇန်ကိုင်းတိုင်းမြေမှုမြို့နယ်လက်ထုတ်တော်ကျေးရွာမှာဇမန်နေ့ကစစ်ကြောင်းထိုး၍ဒေသခံပြည်သူ32ဦးအားအစုလိုက်အပြုံလိုက်တက်ဖြတ်ကျွလွန်မှုများကိုအရေးယူနိုင်ရေးအမျိုးသားညီညွတ်ရေးဆိုရ NUG ကဆောင်ရွက်သွားမည်ဖြစ်ကြောင်းယနေ့ထုတ်ပြန်ထားပါတယ်။ဇမန်နေ့မှာလက်ထုတ်တော်ကျေးရွာသို့စစ်ကောင်စီနဲ့ပြူစောတီပူးပေါင်းအင်အား80ခန့်ဖြင့်စစ်ကြောင်းထိုးဝင်ရောက်လာပြီးနောက်ဘုံကြီးကျောင်းမှာစစ်ဘေးရှောင်နေတဲ့အသက်15နှစ်မှအသက်88နှစ်အရွယ်ထိပါဝင်သောဒေသခံ32ဦးကိုအစုလိုက်အပြုံလိုက်တက်ဖြတ်ခဲ့ပြီးရွာကိုလည်းမိရှုဖျက်ဆီးခဲ့ကြောင်းဒေသခံများထံကသိရပါတယ်။ထို့ပြင်ပြည်သူ18ဦးမှဒဏ်ရာရရှိခဲ့ပြီးရင်းနှုတ်အနက်ပြည်သူ2ဦးမှစေယုံတို့ပို့ဆောင်စဉ်လမ်းလိုက်ပင်တေဆုံးခဲ့တယ်လို့20ကျော်ကိုလည်းလူသားတိုင်းအဖြစ်စစ်ကောင်စီနဲ့ပြူစောတိပူးပေါင်းတပ်ဖွဲ့ဝင်များဖမ်းဆီးသွားကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။တိုက်ဆုံးသူများတွင်အမျိုးသား32ဦးနှင့်အမျိုးသမီး2ဦးပါဝင်ပြီးထိုအစုလိုက်ပြုံလိုက်တက်ဖြတ်မှုဖြစ်စဉ်မှာကျူးလွန်သောစစ်ကောင်စီလက်အောက်ခံတပ်များကို NUG အစိုးရလူခွင့်ရေးဆိုင်ရာဝင်ကြီးဌာနအနေနဲ့ပြည်သူတရေလုံးနှင့်ဒဏ်တူညီများရရှိရေးငြိမ်းချမ်းရေးနှင့်တရားမျှတမှုရရှိရေးဟူသောဦးတည်ချက်များကိုခိုင်ခိုင်မာမာလက်ကင်ဆွဲထား၍အပြစ်ပေးအရေးယူနိုင်ရေးအစွမ်းကုန်တာဝန်ယူဆောင်ရွက်သွားမည်ဖြစ်ကြောင်းထုတ်ပြန်ထားတယ်လို့သိရှိရပါသည်။ဆလတ်တင်ဆက်ပေးမယ့်တရင်ကြောင်းကတော့စကိုင်းမြို့နယ်ဆက်တောင်ရဲစခန်းကိုဒရုန်းဖြင့်ခုနှစ်ကြိမ်ပုံကျဲတိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်ဆက်တောင်ရဲစခန်းကိုဒရုန်းဖြင့်ခုနှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ကြောင်းစကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်။ယနေ့မေလ12ရက်နေ့မနက်ပိုင်းမှာဆက်တောင်ရဲစခန်းကိုတော်လှန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ခုနှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ကြောင်းစကိုင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါရယ်။ယနေ့မေလ12ရက်နေ့မနက်ပိုင်းမှာဆက်တောင်ရဲစခန်းကိုတော်လှန်ရေးတပ်ဖွဲ့များကဒရုန်းဖြင့်ခုနှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ရာရဲစခန်းအတွင်ထိခိုက်ပျက်စီးမှုရှိနိုင်ပြီးစစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရပါသည်။ဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခံရပြီးနောက်ရဲစခန်းအတွင်ရှိအကြမ်းဖက်စစ်ကောင်စီတပ်သားများကလက်နက်ငယ်များဖြင့်ပြန်လည်ရန်တမ်းပစ်ခတ်ခဲ့တော်လဲတော်လှန်ရေးရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါသည်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်အကြောင်းကတော့တပင်းမျိုးနယ်မကြီးအုပ်ရွာပေါင်900ဘုံလီလုံးကျဲချတိုက်ခိုက်ခံရ6ဦးသေဆုံးပြီး23ဦးဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။မေလ17ရက်နေ့လည်း2နာရီခွဲပတ်ဝန်းကျင်မှာသခိုင်းတိုင်းတပင်းမျိုးနယ်မကြီးအုပ်ကျဲရွာကိုဂျက်ဖိုက်တာဖြင့်ပေါင်900ဘုံလီလုံးလာရောက်ကျဲချတော့ကြောင်း6ဦးသေဆုံးပြီး10နှစ်အရွယ်ကလေးတအုပ်အပါအဝင်23ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံရွာသားတအုပ်ကပြောပါရယ်။စစ်ကောင်စီကပေါင်900ဘုံလီလုံးလာကျဲတဲ့ပြင်ဆက်လက်တွေနဲ့လည်းအဆက်မပြတ်ပစ်သေးတဲ့တိုက်ဆုံတာက6ယောက်ရှိတယ်ဒဏ်ရာရတာ23ယောက်အဲ့ဒီထက်က10နှစ်ရွယ်ကလေးတဦးပါတယ်ခြေပြတ်တာက2ယောက်လက်ပြတ်တာ3ယောက်ဒဏ်ရာပြင်းထန်ပြီးအသက်လွတ်နေရတာ9ယောက်ရှိတယ်လို့ပြောပါရယ်မကြီးအုပ်ရွာကိုစစ်စင်ရေးပြုတ်လုံနေတာလည်းမရှိပဲအကြောင်းမဲ့အခုလိုလာရောက်ပစ်ခတ်ခဲ့တာဖြစ်ပါတယ်မနေ့တုန်းကလည်းမြင်းမှုမျိုးနဲ့လက်ထုတ်တော်ရွာကပြည်သူ32ဦးကိုစစ်ကောင်စီတပ်ကအကြောင်းမဲ့တပ်ဖြတ်မှုဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တမဟာတက်တွင် PDF KNU ပူးပေါင်းတက်များနဲ့ BGF တက်များကြားစစ်ရေးတင်းမာလာပွဲရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။
KNU တပ်မဟာတိုင်နယ်မြေမှာ KNLA PDF မဟာမိတ်ပူးပေါင်းတပ်ဖွဲ့များနဲ့ကရင်နယ်ကြားဆောင်တဲ့ BGF တို့အကြားစစ်ရေးတင်းမာလာနိုင်ပွဲရှိတယ်လို့တော်လန်ရေးသတင်းရင်းမြစ်ထံမှသိရှိရပါတယ်။တပ်မဟာတိုင်ရှိရှေ့တန်းတပ်စခန်းများသို့ရှေ့တန်းတပ်စခန်းများသို့ BGF တပ်ဖွဲ့များဟာစစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်ပါပို့ဆောင်နေသည့်အတွက်စစ်ရေးတင်းမာမှုဖြစ်လာပွဲရှိတယ်လို့ဆိုပါတယ်။ KNLA ရောစစ်ကောင်စီတပ်ကိုပါပြစ်ခတ်တိုက်ခိုက်မှုမလုပ်ဘဲကြားနေမယ်လို့ BGF တပ်များပြောဆိုခဲ့ပေမဲ့အခုလိုတပ်မဟာတင်းနယ်မြေတွေမှာစစ်ကောင်စီများကို BGF တပ်ဖွဲ့ကကူညီပို့ဆောင်နေသည့်အတွက် BGF မှစီကံဖောက်ဖျက်ရာရောက်တယ်လို့ဆိုပါတယ်။ KNU တပ်မဟာတင်းနယ်မြေတထုံခရိုင်မှာ BGF အကူအညီဖြင့်ညောင်တုံးတပ်စခန်း BGF ပူရဲတပ်စခန်းနဲ့ပိန်နေရောတပ်စခန်းကိုမေလ၁ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်များရောက်ရှိလာတယ်လို့ KNU သတင်းရင်းမြစ်ကဆိုပါတယ်။တထုံခရိုင်ညောင်ကုန်းတပ်စခန်းမှာတပ်ဆွဲထားတဲ့ဗိုလ်တင်ဝင်းဦးဆောင်တဲ့ BGF တပ်ဖွဲ့နဲ့ KNLA တပ်မဟာတပ်တပ်ဖွဲ့တို့အကြားသဘောတူညီမှုများပြည့်ပြည့်ခဲ့ကအချိန်ဆက်ပြတ်သွားတယ်လို့မကြာခင်ကနေမြေကန်စီရေးတရင်ရင်းမြစ်ထံမှသိရပါဗျ။ BGF ဗိုလ်တင်ဝင်းအဖွဲ့ဟာဖန်အန်တထုံအဝေးပြေးလမ်းမပေါ်ရှိစေမိုင်ကုန်းမှာဂိတ်ဖွင့်ကဂုံတင်ကားများထံမှငွေကြေးကောက်ခံနေတယ်လို့သိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့တနိုင်းမြို့ရွှေမော်အနီးရှိစစ်ကောင်စီစခန်းကို KIA ထိုးစစ်ဆင်တိုက်ခိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်တနိုင်းမြို့နယ်နမ်ပြူနယ်ခန့်ရှိစစ်ကောင်စီစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPD ရဲ့ပူးပေါင်းတပ်ဖွဲ့တို့ကဝင်ရောက်တိုက်ခိုက်ခဲ့ကြောင်းသိရှိရပါတယ်။ KIA တပ်မဟာနဲ့ဒေသမှာရှိတဲ့ရွှေမော်အနီးအခြေစိုက်ထားတဲ့စစ်ကောင်စီစခန်းကိုယမန်နေ့မေလ17ရက်မနက်6:30မိနစ်ခန့်မှာ KIA ကဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းကချင်စစ်ရေးသတင်းရင်းမြစ်ထံမှသိရပါတယ်။အဲ့ဒီစကန်ကရွှေမော်တဲကလုပ်ငန်းတွေကိုအခွန်ကြေးကောက်ဖို့ရှိနေတာသူတို့တက်လာဆွဲကြတဲ့ကရွာမလူတွေမရှိတော့ဘူးစစ်ကောင်စီနဲ့ရွှေတူးတဲ့လူတွေရဲ့ဈေးတွေရဲ့ပဲရှိတယ်ဟုကချင်စစ်ရေးတရင်ရင်မြစ်ကပြောပါရယ်နမ်ပြူနန်ခန်းရှိစစ်ကောင်စီစကန်ဟာတနိုင်းမြို့နယ်လောင်ကုန်နောင်လုံကောင်ရွာအနောက်ဖက်နမ်ပြူနန်ခန်းရှိမော်အနီးအခြေစိုက်ထားတဲ့စကန်ဖြစ်တယ်လို့သိရှိရပါရယ်ပြီးခဲ့တဲ့2019ခုနှစ်ကစစ်ကောင်စီဝင်ရောက်တပ်ဆွဲစဉ်ကျေးရွာရှိဒေသခံများထွက်ပြေးတိမ်းရှောင်သွားကြပြီးစစ်စခန်းနှင့်ရွှေမော်လုံငယ်လုံခြုံရေးတချို့သာရှိကြောင်းသိရပါဗျ။လက်ရှိမှာ KIA ကမြစ်ကြီးနားဗမော်လွယ်ကျေမိုးမှဘာကန့်ဝိုင်းမော်မြို့နယ်များရှိစစ်ကောင်စီရဲ့တပ်စခန်းပေါင်း90ကျော်ကိုသိမ်းပိုက်ရရှိထားပြီးဖြစ်ကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်ကကျွန်းတုတီဆောင်နေတဲ့အငင်းပွားရေပိုင်နဲ့တို့ဖိလစ်ပိုင်ကစစ်သင်္ဘောတွေဆင်လွတ်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။တင်းမာမှုတွေမြင့်တက်နေစဉ်တောင်တရုတ်ပင်လယ်ရှိအငင်းပွားရေပိုင်နယ်တွင်ဖိလစ်ပိုင်ကစစ်သည်မော်တွေဆင်လွတ်ခဲ့ပြီးတရုတ်နိုင်ငံကကျွန်းတုတကြုံတိစောက်နေတယ်လို့ဆွဆဲလိုက်ပါတယ်။ကျွန်းတုတကြုံဖန်တီးထားတဲ့တရုတ်နိုင်ငံရဲ့တရားမဝင်လုပ်ရက်တွေကိုစောင့်ကြည့်ဖို့ဖိလစ်ပိုင်ကမ်းခြေဆောင်တပ်ဖွဲ့ကစစ်သည်မော်တစ်စင်းဆင်လွတ်ခဲ့ပြီးအဆိုပါအေရိယာမှာတခြားရေရဲနှစင်းအလဲကျဖြန့်ကျက်မယ်လို့ဖိလစ်ပိုင်သမ္မတရုံးကထုတ်ပြန်ချက်တစ်ခုမှပြောပါတယ်။ဖိလစ်ပိုင်နိုင်ငံကကျွန်းတခုမှာဆာဗီနာကျွန်းမှာတရုတ်နိုင်ငံကကျွန်းတုတကြုံတည်ဆောက်နေတယ်လို့ဖိလစ်ပိုင်ကမ်းခြေဆောင်တပ်ဖွဲ့ပြောရေးဆိုခွင့်ရှိသူဂျေးတာရီလာကပြောပါရယ်။လေကြောင်းအငင်းပွားမှုနဲ့ပတ်သက်လို့ဖိလစ်ပိုင်ရေတပ်ဗိုလ်ချုပ်ကြီးတအူးနဲ့ဖုန်းပြောဆိုချက်ပေါက်ကြားမှုကြောင့်တရုတ်တန်တမန်တွေကိုနှင်ထုတ်ဖို့ဖိလစ်ပိုင်အမျိုးသားရေးလုံခြုံရေးအကြံပေးကတောင်းဆိုခဲ့ပါရယ်။ဖိလစ်ပိုင်နိုင်ငံပလာဝဲပြည်နယ်မှာ124မိုင်အကွာမှာတရုတ်သင်္ဘောတွေရှိတာဟာကမ်းခြေဆောင်ရေတပ်ဖွဲ့ရဲ့တနားကြောက်တန်းအပြည့်စည်တွေ့ရှိမှုနဲ့တိုက်ဆိုင်ခဲ့တယ်လို့သူကဆိုပါရယ်။$3 trillion ထရီလီယံပမာဏရှိတဲ့ကုန်တင်သင်္ဘောတွေဖြတ်တန်းရာတောင်တရုတ်ပင်လယ်ပိုင်နဲ့နေမြေပိုင်ဆိုင်မှုနဲ့ပတ်သက်လို့တရုတ်နဲ့ဖိလစ်ပိုင်ကအငင်းပွားမှုတွေဖြစ်နေကြောင်းသိရှိရပါတယ်။